Call me by your name Zagare ga Amanda Tom 3 Chalamet ye lu di ne sai win sa pwe ya a chang ya mya Pritham mya shin 2019 khu ne ga thwet shi ga de Call me by your name so re lein tu a chet sat lan le yo lo Pritham ti a long ti ja me twin ma re a ri the ma in le yo a phit ko pa win khe ye Tom 3 Chalamet ha so yin lo a ri sa ga ne tin a au myin song min na phit yet ti ga ba re နာမည်အပြည့်စုံကတော့ Tim T. Hall Chalamet ဖြစ်ပါတယ်။ဒီဇင်ဘာ28ရက်နေ့1995ခုနှစ်မှာမွေးဖွားခဲ့ပြီးတော့အသက်29နှစ်ရှိသွားပြီပဲဖြစ်ပါတယ်။ဗုဒ္ဓဦးနေသားလေးဖြစ်ပြီးတော့ Zodiac Sign ကတော့ Capricorn မဲဖြစ်ပါတယ်။ Timmy မှာမိဘနှစ်ပါးအပြင်မားတစ်ယောက်လည်းရှိပါတယ်။ Timmy လေးကတော့အငယ်ဆုံးလေးပဲဖြစ်ပါတယ်။အဲဒါကြောင့်လဲဘသူနဲ့ပဲတွေ့တွေ့ငချွေးလေးဖြစ်နေတာအဖေကတော့ Mark Chalamet ဖြစ်ပြီးတော့အမေကတော့ Nicole Philander ဖြစ်ပါတယ်။အမဖြစ်သူကတော့ Pauline Chalamet လို့ခေါ်ပါတယ်။ Timmy က American ပြည်သက်ကဗျာလေးဖြစ်ပြီးတော့ American နိုင်ငံသားရောပြည်သက်နိုင်ငံသားဖြစ်ပါနိုင်ငံသားဖြစ်ခံယူထားတာဖြစ်ပါတယ်။သူဘာသာဝင်တစ်ယောက်လည်းဖြစ်ပါတယ်။တင်မီရဲ့ဖိဖီကတော့ပြင်သစ်သားတစ်ယောက်ဖြစ်ပြီးတော့မေမီကတော့ American သူဖြစ်ပါတယ်။တင်မီကအဖေရဆိုရင်တော့ UNICEF က Editor တစ်ယောက်ဖြစ်ပြီးတော့အမေကတော့ Broadway Actress Dancer တစ်ယောက်ဖြစ်ပါတယ်။တင်မီရဲ့အမက Pauline ကလည်းတင်မီလိုပဲသရုပ်ဆောင်တစ်ယောက်ဖြစ်ပါတယ်။တင်မီကမွေးရပါ Renathy တစ်ယောက်ဖြစ်ပြီးတော့စပင်ကပ်ပေါက်လေးတွေကလည်းမွေးရပါပဲဖြစ်ပါတယ်။ Eye Color ကတော့ Hazel ပဲဖြစ်ပါတယ်။ချင်မီရဲ့အရက်က9ဘီဆလမ198 cm ဖြစ်ပါတယ်။ချင်မီလေးကအင်္ဂလိပ်၊ပြင်သစ်၊အီတလီစကားကိုကျွမ်းကျင်ချင်ချင်ပြောတတ်ပါတယ်။အီတလီစကားကိုတော့ Call me by your name စကားရှိုက်ကူးရေးအတွက်ကိုသင်ယူခဲ့တာဖြစ်ပါတယ်။ချင်မီရဲ့ net worth ကတော့$10 million ဖြစ်ပါတယ်။ Nickname ကတော့ချင်မီဖြစ်ပါတယ်။အားလုံးက Chistone နဲ့ချင်မီလို့ပဲခေါ်ကြတာဖြစ်ပါတယ်။nickname ပေးတာကျန်းလို့နာမည်ကြီးရဲ့တရုတ်ဖန်တွေပေးထားတာကတော့ Tamtam Sweet Tea ပါတယ်အတန်အတွက်ကြောက်ပေးရလို့လည်းပြောပါတယ်တင်မီရဲ့ favorite movie တွေကတော့ The Dark Knight, Punch Drunk Love, James White တို့ပဲဖြစ်ပါတယ် favorite color ကတော့အပြာရောင်ဖြစ်ပါတယ် Ferio, H. Large, Guerrier High School of Music and Arts and Performing Arts, The Manhattan School of Art အထက်တန်းတက်ရောက်ခဲ့ရလေဖြစ်ပါတယ်အထက်တန်းအောင်မြင်ပြီးရနောက်မှာတော့ Columbia University မှာပညာဆက်သင်ခဲ့ပါတယ်တင်မီကအသက်25နှစ်နဲ့တင်ကိုဝင်းခဲ့တဲ့စုပေါင်းက39စုနဲ့ nomination ပေါင်းကတော့62ခုတောင်ရှိတာဖြစ်ပါတယ်ပြောရမယ်ဆိုရင်တော့တကယ်ကိုအသက်ငယ်လေးနဲ့အောင်မြင်ခဲ့ရလို့လဲပြောလို့ရတယ် Best Male Actor Category အောက်မှာ nominated ခဲ့တာကတော့ Oscar သမိုင်းတစ်လျှောက်တင်မီကတတိယအငယ်ဆုံးသရုပ်ဆောင်ဖြစ်ပြီးတော့ The Youngest Male Actor to Get Nominated in 80 Years အနည်းရှိစေအတွင်းအငယ်ဆုံးစကားတင်ဇင်းဝင်ခဲ့သူလည်းဖြစ်ပါတယ်။အခြေအရေပြောရမယ်ဆိုရင်တော့2013ခုနှစ်တင်မီအသက်18နှစ်အထက်တန်းမှာနာမည်ကြီးမင်းသမီး Wall Seconds Richest Female Artist Madonna ရဲ့သမီး Lourdes Leon နဲ့ဒိတ်ခဲ့ပါတယ်။ Lourdes ကတော့တင်မီကသူ့ရဲ့ပထမဆုံးရီးစားပါလို့သူကိုယ်တိုင်ပြောခဲ့ပါတယ်။တင်မီကတော့ဘာမှမပြောခဲ့ပေမဲ့ Lourdes ကလည်းသူ့ရဲ့ပထမဆုံးရီးစားဖြစ်နိုင်ပါတယ်။Johnny Depp ရဲ့သမီး Lily Rose Depp နဲ့ October 2018ကနေ April 2020ထိလဲတွဲခဲ့ပါတယ်။ Lily Rose Depp နဲ့ပြည်နေတဲ့အတော်အတွင်း June 2020မှာဆိုရင်တော့ Isar Gonzalez နဲ့ခဏကြာဇာလန်လေးရရှိခဲ့ပါတယ်။အရင်နောက်မှာတော့ March 2021မှာဆိုရင်တော့ Lily Rose Depp နဲ့ Timmy နဲ့ပြန်တွဲနေပြီဆိုတဲ့ကောလာဟလတွေပြန်ထွက်နေတဲ့ကြားက New York လမ်းတွေပေါ်မှာနှစ်ယောက်သားချစ်စီနူတီတီတူနေတဲ့ပုံတွေထွက်လာလို့ဂေါလာလာရီအတီးပြုတ်လို့ဖြစ်သွားခဲ့ပါတယ်အခုချိန်မှာတော့အမှုပညာလုပ်တီကိုပဲအေဂျင့်စွာနဲ့လောက်ကင်ပြီးတော့ဖျက်တမ်းနေတာဖြစ်ပါတယ်ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့ရက်တင်ဆက်မှုတွေမှာပြန်လည်ဆုံတွေ့ကြပါစို့ရှင်